ကျေးဇူးတင်တဲ့အပေါ်မှာမျက်ရည်တောင်ချတယ်ကျင်းနေပေါ့နော်ကို့မေးလို့ဖြစ်တော့အမဟိုသားသမီးကလည်းအမတူဦးလေးရှိတယ်လေအဲ့လိုဆိုတော့ဟိုခုတယောက်တည်းခုတယောက်တည်းဟိုစိတ်ပီစီရတယ်များတာပေါ့နော်အဲ့မျိုးလေးအဲ့လောက်ပါပဲဒီစီပွဲကြောင်းလေးဆိုတော့အဓိကကတော့အနီနီလာသိန်းတို့ပေါ့နော်ဆိုင်ဆက်မမြကြံကုန်တို့ကမိကိုငကိုတဲကလည်းအမတို့ကယင်းနေတယ်အမတို့ကယင်းနေတယ်ငကိုတဲကလည်းနောက်ပြတော့မိကိုဒီလိုမျိုးလေးတွေအခြေအနေလေးကြတော့သူကချစ်တဲ့စိတ်နဲ့ပေါ့နော်အနီနီလာသိန်းကဥဆောင်ပြီးတော့ဒီပွဲလေးကျင်းပပေးတာပေါ့ကျမအခြေအနေဒီမကောင်းတာကချောင်းနေဆိုးတာကတော့ဒီမှာနှစ်လကျော်၃လနီးပါးလောက်ရှိတယ်ဆိုင်ဖြစ်ဖြစ်ချင်းကိုပဲအလိုစကြွန်းသားလေးနဲ့ဆရာဝန်နေပြတယ်ကမ်းမရိုက်တယ်ပေါ့နော်အစင်းစင်ပေါ့နော်အဲဒီကြားထဲမှာတော့ဟိုအစင်းစိတ်တော့မပြောတော့ပါဘူး CD ရိုက်တယ်ပါဒါအသားစားလည်းယူရတယ်အဲ့မှာကင်ဆာဆဲတွေ့တယ်ပေါ့နော်အဆုတ်မှာကအလုံးလေးနှလုံးညာဘက်မှာနောက်ပြီးတော့အလယ်မှာကအလုံးနည်းနည်းကြီးတယ်တလုံးအဲ့မှာဘိုင်ယိုစီလုတ်လိုက်တော့ကင်ဆာဆဲတွေ့တယ်ဆဲတွေ့တယ်ဆိုတော့ကင်ဆာဆရာဝန်မကြီးနဲ့တော့ရှုမွန်နဲ့ပြတာပေါ့နော်အဲ့ဒီသူကနေညွှန်ကြားချက်တွေအတိုင်းအခုဆေးသွင်းတာကနှစ်ချိန်ပြီးသွားပြီသုံးပတ်ကိုတစ်ခါလေးချိန်သွင်းရမယ်လို့ပြောတယ်လေးချိန်သွင်းရမယ်ဆိုတာဒါပေမဲ့သူကဟိုလေးချိန်ပြီးရင်တော့လေအခြေအနေကိုစစ်ဆေးပြီးတော့ထပ်လုပ်တင်လုပ်ရမှာပေါ့နော်အခုကျတော့ဒီအဆုတ်ရဲ့အလုံးကဒီအဖက်ကကျတော့သူကခေါင်းမှာသွားတယ်ဆိုပြီးတော့ခေါင်းကိုလည်းအမိုင်ရိုက်ရတယ်ခေါင်းကိုလည်းအမရဲ့တော့ခေါင်းမှာလည်းအလုံးတိတ်တိတ်လေးသုံးလုံးရှိအဲ့ဒီစားလေးကတော့သူကတိတ်မကြီးသေးဘူးပေါ့ point လောက်ပဲရှိသေးတယ်အဲ့လောက်လေးပဲရှိသေးတယ်ဆိုတော့အခုကသူကအဲ့ဒါကိုလည်းဓာတ်ကင်စေခြင်းနဲ့အမေအမေကတော့နည်းနည်းလန့်လို့ပေါ့ခဏလေးစောင့်ကြည့်ဦးမယ်ပေါ့စောင့်ကြည့်ဦးမယ်ပေါ့ဓာတ်ကင်မှုအဲ့ဒီခေါင်းလည်းဓာတ်ကင်ရမယ်ပေါ့အဲ့ဒီကျမကြီးအဲ့ဒါတွေကြားတော့ခါကြတော့အနီနီလာသိန်းတို့ကတားပဆန်နေကုန်တာလေအဲ့ဒီတော့ကြောင့်မလို့အမကိုဒီလိုပွဲလေးလုပ်ပေးမယ်အားဖြင့်ရင်းနဲ့နှစ်သိမ့်ရင်းနဲ့ဂုံပြွင်းနဲ့ပေါ့နော်အဲ့လိုငွေလေးလည်းရအောင်လို့ဆိုပြီးတော့အဲ့လိုလုပ်ပေးတာပါဒီတိဖြစ်တာပေါ့ညီမလေးဟိုတကယ်ဟိုလိုအပ်နေတာလေနော်ဘယ်လိုဆိုတော့ကျေးဇူးတင်ပါတော့အားလုံးကလည်းပေါင်းနေရတယ်လေဘုံကလည်းဟုတ်ဟုတ်ဒီတော့ဖြည့်ဆည်းပေးခြင်းများအဲ့ပုံမှာတော့ဘယ်လိုခံစားရလဲကျေးဇူးတင်တဲ့ပေါ့အမအမြဲတောင်ကြားတယ်အခုအမေဒီလိုမျိုးဒီကျမ်းမာရေးခင်ရေးဒီအားလုံးကအခုချိန်မှာစိတ်တိုက်ပေါ့နော်ဟုတ်ဟုတ်ဒီမှာရည်ရည်ရတာတကယ်ပါဟုတ်ကဲ့ကြည့်ပါဦး။တတိယကတော့ဟိုခက်ခဲစိတ်ချနေပေါ့နော်။ကို့မေးလို့ဖြစ်တော့အမဟိုသားသမီးကလည်းအမတူဦးလေးရှိတယ်လေ။အဲ့လိုဆိုတော့ဟိုခုတယောက်တည်းကိုရီးယားပဲဟိုစိတ်ပီစီရတယ်များတာပေါ့နော်အဲ့မျိုးလေးအဲ့လောက်ပါပဲအားပေးနေတယ်ရှိတာဟုတ်ပါဘူးဘာဖြစ်အခုဒီလိုဆရာဝန်ဆောင်ဝိုင်းလို့ရတယ်နော်တစ်ခါလားအကုန်လုံးကဝမ်းဝမ်းပူနေကြတယ်ပေါ့နော်ဒီလိုပွဲဖြစ်လာအမေရောဘယ်လိုခံစားရလဲကြော်တာပေါ့ဒီမြေပြောတာအမေတကယ်ဒီကိုရှိနေတဲ့အချိန်မှာပွဲဒီလိုမျိုးလုံးဖို့အစီအစဉ်ဟိုရှိရောရှိအရှိရောမလားပေါ့နော်ဟိုတခြားပြန်ဆိုသေးရတဲ့အမားကြီးအတွက်ပေါ့နော်ပွဲကတော့အမေကဟိုနည်းနည်းလေးဗာလေအခုကိုပေးနေဗာနဲ့နားထားတယ်ဆိုတော့ပွဲကမလုပ်ဖြစ်သေးတာပါအရင်သူဆိုးနိုင်တဲ့အချိန်ဆိုရင်တော့အခုအမတို့ကအမေဆိုးထားတဲ့ဟာလေဒီလိုမျိုးပေါ့စက်တီမင်္ဂလာရှိတဲ့တခြင်းနေကြီးပဲစူးစီးထားတယ်အဲ့ဒီအခွေလေးတစ်ခွေရှိတယ်အဲ့ဒါလေးလည်းဂိုက်ကူးရေးလည်းတချို့တဝက်တော့ပြီးပြီတချို့တဝက်တော့ပြီးပြီအခုဟာကတပုတ်ချင်းစီဒီကျမှာတင်ဖို့ပေါ့နော်အဲ့လိုမျိုးလေးစီစဉ်နေတာဆိုတော့ဒီလိုမျိုးထားဖြစ်တော့အဲ့ဒါလေးလည်းခဏနားထားတာဧဇင်ခါမချနာတမကိုလက်တွဲလာဒီချိန်ရိတ်ပြီနီကားကြ
ခက်ရှိပါတယ်ရှင်ရှင်လေးနဲ့တင်ဆက်သွားမယ်ဟုတ်ဟုတ်အဲ့လေးကတော့ညီမရဲ့တပုတ်ချင်းစီပဲအမတို့ဒီအခုခင်အရာပေါ့နော် YouTube မှာပဲတင်ပါပေါ့ဒီမှာအားလုံးကစိတ်တည်မင်္ဂလာရှိတဲ့ရှင်လေးတွေပဲပေါ့ဟုတ်မှန်တာပြောရရင်အမကဟိုအမေသမီးဖြစ်လို့တာအမကတိတ်ပြီးတော့ဟိုအရန်ဝါဒနာကြီးအရန်အပါကြီးမဟုတ်ဘူးအမေကကြတော့အဲ့လိုငငယ်တည်းကသူကပါရမီကိုပါတာအရန်ဝါဒနာပါတာဒါမော်နမ၈ယောက်ထဲမှာသူပဲနေမနေတာမြစ်သားလေမင်္ဂလီတိုင်းနဲ့ပါတယ်မြစ်သားမျိုးပါနေတာအဲ့မှာနေကြတဲ့ငငယ်တည်းကចောင်းកောက်ဝဲတွေမှာဆိုတယ်အဲ့လိုမျိုးပေါ့စာတွေမလုတ်ဘဲနဲ့ဟိုအဲ့လိုဆိုတာအရန်ကိုအင်မတန်ကိုဝါဒနာပါတာရှစ်တန်းကြာတော့ခါကြတော့ရန်ကုန်ကိုပို့လိုက်တော့အဲ့မှာအဆိုးတော့ဖြစ်သွားတယ်အဲ့လိုမျိုးအမကအဲ့လောက်ကြီးတိအမေသမီးဖြစ်လို့တာအမကမွေဆက်ခံတာပေါ့နော်အမကပြောရအဲ့လောက်ကြီးဝါဒနာမပါဘူးမျိုးမျိုးဆက်ပြတ်သွားမှာဆိုတော့အမမျိုးဆက်မှာတော့ပြတ်မှာပေါ့နော်အမအဲ့ဒါမျိုးဆက်မရှိဘူးမျိုးဆက်မထားမှမဟုတ်တော့ဘူးလေဟိုပါလေ CDs ကလေဟုတ်တယ်ရေဒီယိုသရှင်တွေကတော့အပုတ်ရတော့မမှတ်မိတော့ CDs ကတော့60ကျော်80နီးပါးရှိဟုတ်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 နေမတရားတစ်ခုတူတူဖန်နေနေတာတော့အနုပညာနဲ့ပတ်သက်လို့တော့အမကအမေသရှင်တွေကိုအမကဟိုလေပြန်ဆိုမဆိုဘူးမဟုတ်ဘူးကိုကလေအမေသမီးဆိုတော့အခုခုဆိုလို့ရှိရင်သူများကအမေသရှင်ကိုဆိုရင်မကောင်းရင်အဲ့လောက်ပြောမခံရဘူးလေအဲ့လိုဆိုတော့ကိုကအမေသမီးလုံနေပြီးတော့အဲ့လိုမျိုးဆိုတော့ကို့အမေကိုထိခိုက်မှာဆိုလို့အမကအဲ့လိုမျိုးအမေသရှင်နေဆိုလို့ရှင်တတ်နိုင်တဲ့များရှောင်းမဆိုးပြစ်ဘူးတိတရားပြစ်ပါနော်ချစ်ရိတ်ချစ်ရိတ်သချင်းလေးတော့ဆိုပြစ်တယ်အဲ့ဒါလေးကတော့အမှတ်တရပေါ့အဲ့ချစ်ရိတ်သချင်းအမေကအမေစပြီးတော့တွင်းနှုံးကအမအမေပိုက်ထဲမှာအဲ့ဒီအချိန်ကအခုကျတော့အခုဟိုဗာလဲရုပ်ရှင်သချင်းနှစ်တရားပြည့်လားမြမအတန်နှစ်တရားပြည့်ပွဲတော့ဗာတာမီနေအောင်ဒီချစ်ရိတ်ကလေးအတူတူဆိုပြီးတော့ဖန်နေပြည့်တယ်အဲ့ဒါလေးတော့အမှတ်တရငယ်စဉ်ခါမှချင်တာသူနကိုလက်တွေ့လားဒီချစ်ရိတ်ထိတ်ကြည့်ကားချက်ချင်းဟာလို့လားအာကာဝေပြောဘူးတယ်ပြောဘူးတယ်ပေါ့အဲ့လိုမျိုးအခုချစ်ရိတ်ဆိုလို့ရှင်အာညီရဘိုက်ထဲမှာအမေကအဲ့ဒါနှစ်ယောက်အားကိုးနဲ့អော်ရတာအဲ့လိုမျိုးပေါ့ချစ်ရိတ်ကအရန်ကင်းနေတာလေအဲ့လိုမျိုးလေးတွေအဲ့လိုအမှတ်တရပြောတယ်ပြောပြတယ်ဟိုဆေးရဲ့အဖက်ခံရတာပေါ့နော်အဲဆေးရဲ့အဖက်ခံရတော့ခါကျတော့အဲ့ဒါတဲ့သူကတမီးရဲ့ဆေးကိုဆဲတယ်တန်နေတာဟိုမိလက်ခံအားနေတဲ့အချိန်ချောင်းဆိုးတဲ့အချိန်ဆိုတော့အဆုတ်တွေ့ကချောင်းဆိုးတာမဟုတ်ဘူးရေခဲမဟုတ်စားတာဘယ်လိုမျိုးအမေနေမကောင်းဘူးပါဘူးဆိုရင်ချစ်တဲ့သူကအခုပိုတိတာလေဟိုကိုအဆင်မပြေတဲ့အချိန်မှာဒုက္ခရောက်တဲ့အချိန်မှာပေါ်လာတာမိတ်ဆွေကောင်းဆိုတော့လေအရန်အဲ့လိုမျိုးအားပေးကြတယ်အဲ့လိုအလူငွေလေးတွေလည်းပို့ပေးကြတယ်နိုင်ငံသားတွေရအောင်ပေါ့နော်အဲ့လိုမျိုးလေးတွေအများကြီးရှိတယ်နောက်ကြတော့အမသရှင်တွေပြန်ဆိုပါဦးဒေတာပြန်အန်ကိုခဲပန်းပန်လေးရဲ့ဘဲအခင်ညူကြီးရဲ့အဲ့လိုမျိုးလေးတွေအများအားပေးကြတယ်ခုလည်းပန်းပန်လေးရပါပန်းပန်လေးရပါပဲခုလည်းအဲများတယ်ညီမလေးသွားကြတော့အမေကိုအမေတငယ်ချင်းတွေကသူ့ကိုအများအားစားတယ်အဲသူကနင်ရဟဲ့ခင်ညူကြီးနင်ရအဖိုးကြီးໃຈအဖိုးကြီးໃຈမှာအဲ့လိုအဲ့လိုသူတို့အကြီးပဲပေါ့နော်အဲ့လိုမျိုးဘဲကိုသွားသွားဟုတ်ကဲ့ညီကိုကျွန်တော်ကဘယ်ရွယ်တဲ့ကဆွဲလန်းတာအဲ့လိုမျိုးမိကအရင်တော့ကဟိုဟာလေးတွေ့ကြုံလေးတွေအမြဲပြောပြတယ်ဒီမယားတွေရပြစ်ကြတာလေအဲ့လိုမျိုးသူ့ခွေကိုနားထောင်လို့သူ့စီးလေးကိုတိတ်ခွေတွေကိုနားထောင်လို့တိတ်ခွေတွေကိုလွတ်ပြစ်ရပြစ်ကြအဲ့လိုမျိုးပေါ့ဟဲငါအတန်နဲ့ပဲငါကငါအတန်လေးနားထောင်တာဘာဖြစ်လို့ရပြစ်ကြတာလဲပေါ့သူကမိမရလဲယောက်ျားကဒီတခွေတွေကြီးဖွင့်နေတော့ခါကြတော့အဆင်မပြေတော့လေသူအမြင်ကကတ်လာဒီအစိုးရောအဲ့လိုမျိုးအဲ့လိုမျိုးလေးတွေအမှတ်တရအမြဲပြောပြတယ်မိကအဲ့လိုမျိုးလေးတွေဖြစ်ကြတယ်သူအခွေတွေနဲ့ပတ်သက်ပြီးသချင်းတွေနဲ့ပတ်သက်ပြီးလွမ်းတာကိုလွမ်းတော့လွမ်းတော့နည်းနည်းဘဲတွေကကြိုက်တာပေါ့အဲ့ဒါမိတ်ချင်းနေရအကိုကြီးကြိုက်လို့လို့ပြောရဲပေါ့မအမေအဲ့လိုခံစားရလေတဲ့အကိုကြီးလည်းခွာကြီးဖြစ်တယ်ဟာဒါနဲ့လာတော့မယ်နော်
အဲ့ဒီတော့ကတော့ဒီလိုနော်ဒီလိုခေတ်ကိုဖန်နေပါလေမရှိဘူးမရှိဘူးမကြတော့မေခေတ်တော့မကြတော့ကဆက်ကူကဆက်ကူကအမေတရားကြောက်တယ်ကဆက်ကူခေတ်ဖန်နေပါဒီသားလေအဲ့လိုခေတ်ကပေါ်ခေတ်မရှိသေးဘူးဆိုတော့ပေါ်သေးသူ့ကိုယ်သူလည်းနာမည်ကြီးနေမှမသိဘူးနာမည်ကြီးမသိဘူးချင်းဆိုနေရပြီးရောအဲ့လိုမျိုးဆိုတော့နေတော့နေတော့ကရေဒီယိုတစ်ချိန်ကိုဆိုနေရကိုပြောတာတော့တန်လေးရလည်းမအားဖြစ်အခုဒီပွဲလေးကိုကျင်းပပေးတဲ့တယောက်ချင်းစီတိုင်းရောပေါ့နော်နာမည်တွေတော့မတတ်တော့ပါဘူးတယောက်ချင်းစီတိုင်းရောနောက်ပြီးတော့နေမကောင်းတဲ့အချိန်မှာစကားလေးနဲ့အားပေးကြတာကိုအလူငွေတွေပို့ပေးကြတော့ကျမကြီးဈေးလေးတွေပေါ့နော်အမဒါလေးသုံးဖို့မိအတွက်ဒါလေးသုံးဖို့နိုင်ငံသားကရောတခါဆေးသွင်းတယောက်ချင်းစီတိုင်းကိုတခါဝင်မပြောနဲ့ဆိုကြောက်ရေပြောပါမယ်တခါဆေးသွင်းစကားလေးအဲ့ဒါသူကပစံကအဲ့လိုမျိုးလေးပုံတယ်ပေါ့နော်အဲ့လိုမျိုးလေးတွေကိုပို့ပေးကြတယ်ပေါ့ဒါထဲမှာလည်းသွေးစစ်တာတွေဘာတွေကရှိသေးတယ်လေဒီမှာလေးကင်ဆာဆိုတော့အရင်ပစံဈေးရကြီးတယ်လေအဲ့ဒီအတွက်ကြောင့်မလို့မပြောပါနဲ့ဆိုတော့ပုံမှန်လားဒီကသုံးပတ်ပြည့်တယ်15တန်းရောက်အဲ့လိုမျိုးလေးတွေလေးကပို့ပေးသူကုတူကံပေါ့နော်အဲ့လိုမျိုးအစင်တင်လေးတွေအဲ့လိုမျိုးအစင်ပြေတဲ့အတွက်ကိုအဲ့ဒီအတွက်ကိုရောဒီပွဲကြီးအတွက်ကိုအားလုံးကိုကျေးဇူးတင်တယ်ပေါ့နော်ဆရာချင်းစီတာလေးချစ်တဲ့များတာကိုကျေးဇူးပါဟုတ်ကဲ့ပါရှင်ကျေးဇူးများတယ်ပါ